โอเคအားလုံးပဲမင်္ဂလာပါဗျာဒီနေ့ဗီဒီယိုလေးကတော့ကျွန်တော် time around ပေါ့နော်ကျွန်တော် basic trick 3မျိုးဖြစ်တဲ့ chat time around sonic ထဲကကျွန်တော်ဒီ time around trick ကို tutorial လှည့်ပုံလှည့်နည်းလေးဗီဒီယိုလေးဖြစ်ပါတယ်ပေါ့နော်ဒီနေ့ကတော့ okay ကျွန်တော်ရှေ့မှာ chat ဗီဒီယိုလှည့်ပုံလှည့်နည်းတင်ပြီးသွားပြီပေါ့နော်ဆိုတော့ဒုတိယမြောက်ဖြစ်တဲ့ time around ရဲ့အလှည့်ပေါ့နော်ဒီနေ့ကတော့ okay ဆိုတော့ time around ကလည်း basic trick ထဲကတစ်ခုဖြစ်တယ်သူကနေစဉ်းသက်လာတဲ့ trick ပေါင်းအများကြီးရှိတယ်သူ့ကိုသာပိုင်နိုင်လောက်တတ်တယ်ဆိုရင်ကျွန်တော်တို့ဘယ်လိုပြောမလဲ trick တွေ trick 2မျိုးရပါတယ်ဗောနော်မိတ်ဆွေတို့ရှေ့မှာ chat လည်းရပြီးပါပြီဆိုတော့ time round လည်းရပါပြီဆိုရင်ဒီ chat ဒီ trick 2မျိုးနဲ့ကျွန်တော်တို့တခြား trick တွေအများကြီးဆက်ပြီးလေ့လာပါလို့ရပြီဗောနော်ဆို okay ဆိုတော့ဒါ time round ကိုလှည့်ပုံလှည့်နည်းလေးကျွန်တော်သင်ပြပေးမှာဖြစ်တယ်ဗောနော်ဆိုတော့ time round ကကြည့်လိုက်ရင်တော့လွယ်တယ်ဗောနော်ကြည့်လိုက်ရင်တော်တော်လွယ်တဲ့ပုံစံပဲဒါပေမဲ့သူ့မှာခတ်တဲ့နေရာဘယ်နေရာလဲဆိုရင်ကျွန်တော်တို့ဒီပြန်ဖမ်းတဲ့နေရာပေါ့နော်ကျွန်တော်လက်ကလေးနဲ့ဘောပင်လိုလေးကင်နေကင်ပြီးလိုလေးလှည့်လိုက်တဲ့အချိန်မှာကျွန်တော်ဒီပြန်ဖမ်းတဲ့နေရာမှာခတ်တယ်ပေါ့နော်လိုလေးအဲ့လိုပဲဖြစ်သွားကြတယ်ပေါ့နော်တော်တော်များများလိုလှည့်လိုက်တာနဲ့ပြန်မဖမ်းတတ်ကြဘူးလို့ဖြစ်သွားတယ်အဲ့နေရာလေးပဲခတ်တာပေါ့နော်โอเคကျွန်တော်ဒါကိုဘယ်လိုဖြည့်ရှင်းကြမလဲဆိုရင်ကျွန်တော်ပထမဆုံးကင်မကင်နီးရစပြောမယ်ကျွန်တော်လက်ဖြောက်တီးတတ်ကြလားမသိဘူးလက်ဖြောက်တီးတတ်ကြလားမသိဘူးโอเคလက်ဖြောက်တီးတတ်ရင်ကျွန်တော်တို့အဲ့လက်ကြားတွေကိုဒါပန်ထည့်လိုက်ပဲဒီလက်ဖြောက်တာတီးလိုက်တော့ဆိုတော့လွယ်တယ်ပေါ့နော်တော်တော်လေးလွယ်တယ်လက်ဖြောက်တီးတယ်လွယ်တယ်ပေါ့နော်โอเคလက်ဖြောက်မတီးတတ်ဘူးရတယ်လက်ဖြောက်တီးပြီးတော့သင်မပေးတော့ဘူးကျွန်တော်ဒီလိုမျိုးလေးအသေးပုံလေးလောက်ကြရတယ်မလားကျွန်တော်ဒီလိုလေးကိုရီးယားကားထဲမှာရောကျွန်တော်ဒီဓာတ်ပုံတွေပါတယ်ဆက်ဖီတွေပါတယ်ဆိုရင်အရင်တော့လိုလက်နှချောင်းမထအောင်တော့လို့အသေးပုံလေးလောက်တယ်အဲ့ဒါကိုကျွန်တော်ဒီလက်ညှိုးနဲ့လက်မနဲ့မလုပ်ဘဲနဲ့လက်ခဏလေးနဲ့ပြောင်းလုပ်လိုက်โอเคအဲ့ဒါပဲတူတူပဲလက်ဖြောက်တီးရတယ်လို့ပဲโอเคလိုအသေးပုံလေးပေးရပါတော့အဲ့ဒါကိုကျွန်တော်လက်ညှိုးနဲ့ပဲပေးနေကြမလားအဲ့ဒါကိုလက်ညှိုးမသုံးနဲ့လက်ကလေးပြောင်းသုံးလိုက်အသေးပုံလေးပေးလိုက်ပြီးရင်အကြားထဲကိုပန်ကောက်ထည့်လိုက်ပါတော့ဆိုတော့ဒါကိုင်မကိုင်နီးပဲကျွန်တော်ဒီနေရာမှာ balance okay balance ကြောင်းလာပြန်ပြီbalance ဆိုတဲ့စကားကိုကျွန်တော်ပထမဗီဒီယိုတွေကပြောနေရဆိုတော့တော်တော်များများစိတ်ညစ်နေကြပြီလားမသိဘူး okay balance ကဒီမှာလဲလိုရယ်ပေါ့နော်ဒါသူကရှေ့က chat ထက်ပို့ပြီးတော့နည်းနည်းလေးတင်းပြီးကင်ရတယ်ပေါ့နော်ဒီ camera ကဆိုတော့ကျွန်တော် balance လိုလားဆိုတော့လိုတော့မလိုပေါ့နော်ဒီရိုးရိုးပဲကျွန်တော်ရှေ့မှာပြောခဲ့သလိုပဲ chat မှာပြောခဲ့သလိုပဲဒီအလဲကျတဲ့နေရာကိုသာရေးပြီးကင်လိုက်အဆင်ပြေတယ်အရန် balance ကြောင်တွေးကြအောင်လို့ဘာလို့ဆိုတော့နည်းနည်းတင်းပြီးကင်ရတာဖြစ်တဲ့အတွက်အလဲကျတဲ့နေရာကိုပဲကင်တာအဆင်ပြေတယ်ပေါ့နော်ဆိုတော့ကင်မကင်ကြီးကတော့ကျွန်တော်လက်ဖြောက်တီးသလိုပဲဒါမှမဟုတ်ထုံးလာလို့ဒီအသေးလောက်သလိုမျိုးပဲကြားထဲမှာပန်အောင်ထည့်လိုက်လိုလေးကင်ရတာပေါ့နော်တကယ်တော့ဒီလိုကင်ရတာပေါ့နော်ကျွန်တော်ဒီလိုကြီးတော့တော့မကင်နဲ့အဆင်မပြေဘူးတို့လေးကျွန်တော်နည်းနည်းလေး20စက္ကန့်လောက်လေးလိုင်းကင်ပြထားမှာနော်အတိုင်းပဲလိုက်ကင်ပါနော်โอเคကျွန်တော်နည်းနည်းလေးလှည့်ပြမယ်ပေါ့နော်ဘယ်လိုမျိုးကင်လဲဆိုတော့တီးအောင်โอเคကျွန်တော်ဒီလိုမျိုးလေးကင်နေပေါ့နော်အတိုင်းပဲလိုက်ကင်ပါနော်ပြီးရင်လက်ဖြောက်တီးသလိုပဲပိတ်တီးလိုက်ဒီလက်ခလဲကနေပြီးတော့တွန်းလိုက်တာပေါ့နော်ဒီလိုမျိုးပိတ်တွန်းလိုက်တာโอเคပိတ်တွန်းလိုက်တာမဖမ်းနိုင်ကိစ္စမရှိသေးဘူးကျွန်တော်အရင်ဆုံး first step အနေနဲ့ကင်မကင်ဒီကိုအရင်ဆုံးသိရမယ်ပြီးရင်တွန်းမုံတွန်းဒီလက်ခလဲနဲ့တွန်းလိုက်တာโอเคလက်ဖြောက်တီးသလိုပဲအဲ့လိုပဲအတိုင်းပဲကျွန်တော်တို့လောက်လိုက်တာပဲမဖမ်းနိုင်ကိစ္စမရှိသေးဘူးအဲ့ဒါကိုသိကောင်းနေမှထားနေအောင်ပထမအောင်ချက်ကင်မကင်ဒီလိုလေးကင်မယ်တန်းလေးလိုက်ကင်မယ်เนาะကျွန်တော်လိုပဲပြီးရင်လက်ဖြောက်တီးသလိုပဲโอเคလိုပဲဒီလက်ခလဲလေးကနေပေါ့ပိတ်တွန်းလိုက်အောင်ဘောမင်ဘယ်လိုမျိုးသွားရမလဲဆိုရင်ဒီလိုမျိုးလေးတွန်းလိုက်တဲ့ခါမှာလက်မလေးဘောမင်ဒီလိုမျိုးလေးပတ်သွားရမယ်အဲ့ဒီအချိန်မှာဒီနေရာကိုရောက်လာမယ်ပိတ်ဖမ်းလိုက်ရမယ်ပေါ့နော်သဘောတရားကတော့အဲ့လိုပဲโอเคကျွန်တော်တို့ကင်နဲ့ဆင်ပြီးပြီတွန်းနဲ့ဆင်ပြီးပြီဖမ်းနဲ့ဆင်ကိုရောက်ပြီโอเคကင်မယ်တွန်းမယ်အဲ့လိုမျိုးဖမ်းရမယ်ဆိုတော့ဒီဟာကတော့ကျွန်တော်တို့ဒီတိုင်းကြည့်ရင်တော့ရိုးရှင်းတယ်ပေါ့နော်လိုမျိုးလေးတွန်းလိုက်မယ်ဒီနေရာရောက်တဲ့ခါမှာအဘေးကိုကြာသွားမယ်ပေါ့နော်မဖမ်းလိုက်အဲ့နေရာရောက်တဲ့ခါမှာလက်ကအော်တိုဖမ်းရမယ်ပေါ့နော်โอเคကျွန်တော်အော်တိုဘယ်လိုဖမ်းရမလဲဆိုတာကိုကျွန်တော်လက်ကတော့တီးအောင်မှာမဟုတ်ဘူးကျွန်တော်လည်းတိုင်း view site ပြီးတော့တေချာလေးပန်အောင်ပဲကြည့်ပြီးလုပ်နေမယ်ဆိုရင်တော့လေးတွန်းလိုက်ပြီပေါ့နော်ဒီနေရာရောက်ပြီဆိုတော့လည်းဖမ်းရမယ်ဆိုပြီးကျွန်တော်အုံနောက်ကလက်ကိုပေါ့နော်ညွှန်ကြားလိုက်မယ်ပေါ့နော်ဖမ်းရမယ်ဖမ်းလိုက်တော့ဆိုရင်ဖမ်းလိုက်နိုင်ပြီโอเคရပါပြီနောက်တစ်ချက်ဘယ်နေရာမှာဖမ်းရမယ်ဆိုတော့ကျွန်တော်သိပါပြီဘောပင်ဒီနားရောက်တာနဲ့ဒီနေရာမှာပိတ်ဖမ်းရမယ်ဆိုတော့ကျွန်တော်သိပါပြီဒါပေမဲ့ကျွန်တော်မကြည့်ဘဲနဲ့ဒီဘောပင်ကိုမကြည့်ဘဲနဲ့တခြားဥပမာစာဆရာမစာသင်နေရဆိုရင်စာဆရာမစာကိုကြည့်နေတဲ့အချိန်မှာကျွန်တော်လက်က
အော်တိုတိနေမှာမဟုတ်ဘယ်ချိန်ဘောပင်ကဒီနေရာရောက်နေမယ်ဆိုတော့ကျွန်တော်တို့တိနေမှာမဟုတ်ပေါ့နော်ဆိုတော့ဘာလောက်အောင်လဲဆိုရင်များသာလေးကျင်းရမယ်များသာလေးကျင်းပေါ့နော်ဆိုတော့များလေးကျင်းရင် black ဘောပင်ဘယ်နားရောက်နေလဲဆိုတော့ခံစားမိရပေါ့နော်လက်ကလုံနေကြတော့တိသွားပြီဆိုတော့အဓိကတော့များလေးလှုပ်ဖို့ပဲပေါ့နော်များလှုပ်တဲ့သူကမြန်တက်မယ်ဘောပင်လှဲတာတဲလန့်နေပါမလို့ဘူးအဓိကများလေးလေးကျင်းတဲ့သူကမြန်တက်မှာပဲတဲလန့်နေမွေးကြီးရပါမီပါတယ်ဘာမှမဆိုင်ဘူးဒါကျွန်တော်တို့ဒါဘောပင်ကိုမာနီပူလေးလောက်တာပေါ့နော်ဘောပင်ကိုလက်နဲ့ကြိုးကင်တယ်နီးလေးပဲဘာမှမလုပ်ဘူးပေါ့နော်လက်ပြောတဲ့သူကတော့ပို့ပြီးတော့တက်လွယ်ပို့ပြီးလုံးလို့လွယ်ဆိုတာတော့ဒါကတော့နည်းနည်းလက်ပြောတဲ့သူတွေတော်အားသာချက်ပေါ့နော်ဒါပေမဲ့အဲ့ဒါလည်းအလောက်ကြီးမလိုပါဘူးကျွန်တော်တို့ဒီလောက်ပုံလုံးနီးနဲ့များလေးချင်းမှုတာကီယူဆိုင်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်လုံးတက်ပြီပေါ့နော်တမ်မရောကတော့ဒီကျွန်တော်အလောက်ကြီးခက်တဲ့ထဲမှာတော့မပါဘူးပေါ့နော်ကျွန်တော်ပထမဆုံးကိုင်နီးဒီလိုမျိုးလေးကိုင်မယ်ပြီးရင်ဘောပင်ကိုတွန်းမယ်အဲ့လိုမျိုးထွက်ကြပါရင်ကိစ္စမရှိဘူးဒါမိတ်ဆွေအနေနဲ့ဒီညီကိုတို့အနေနဲ့အဆင့်2ဆင့်တက်သွားပြီလို့ပြောလို့ရတယ်โอเคကိုင်မယ်တွန်းမယ်လက်မလေးကိုပေါ့နော်ကျွန်တော်တို့လက်မလေးကိုပတ်ပြီးတော့ထွက်သွားမယ်ဘောပင်ကဒီလိုမျိုးလက်မလေးကိုပတ်သွားရမယ်အဲ့လိုမဟုတ်ဘဲနဲ့လက်မအပေါ်ကြီးကနေကြော်ထွက်ထားတာတို့ဒီလိုမျိုးပေါ်ကနေကြော်ပြီးသွားတာတို့ဒီအောက်ဖက်ကြီးကနေလိုကြီးပတ်သွားတာဆိုအဆင်မပြေဘူးကျွန်တော်လက်မလေးကိုဒီလိုမျိုးပတ်ပြီးသွားရမယ်အဆင်ပြေလားမသိဘူးကျွန်တော်ပြောတာအဲ့လိုမျိုးလေးပတ်သွားမှာနော်မဖမ်းနိုင်ကိစ္စမရှိဘူးကျွန်တော်ဒါလွတ်လိုက်တာမဟုတ်ဘူးเนาะကျွန်တော်အခုဘောပင်ကလည်းမိတ်ဆွေတို့လိုမျိုးလွတ်ပြတာမဟုတ်ဘူးခုနကကျွန်တော်တကယ်ကြီးကြော်ထွက်သွားတာတကယ်ကြီးကျွန်တော်မဖမ်းလိုက်ရတာပေါ့နော်ခုနကတော့ပြန်ကြည့်လိုက်ရှေ့ကိုရေးကြည့်လိုက်ရင်တွေ့ပါလိမ့်မယ်ကျွန်တော်တကယ်ကြီးမဖမ်းလိုက်ရတာโอเคကိစ္စမရှိဘူးကျွန်တော်တို့နံပါတ်1နဲ့2နဲ့ရပါပြီပေါ့နော်နံပါတ်1ချက်ကင်နီးရပါပြီလှဲပုံလှဲနီးရပါပြီမဖမ်းနိုင်ကိစ္စမရှိဘူးမဖမ်းနိုင်တာနောက်ဆုံးချက်3ချက်ဘောပင်ဒီလိုလေးလှဲလာပြီးတော့ဒီဘက်နားကိုရောက်ထားနေကျွန်တော်တို့ဖမ်းရမယ်ရအောင်ဖမ်းရမယ်ပေါ့နော်ဒီလိုမျိုးလေးဖြစ်သွားမယ်ပေါ့နော်โอเคဖမ်းမယ်လှဲလိုက်တာကျွန်တော်ဘောပင်ဘယ်နားရောက်ပြီလဲသိရမယ်ပေါ့နော်တကယ်တော့ကျွန်တော်ဖမ်းနေရတာမလို့ဘူးပေါ့နော်တကယ်တော့ဒါလည်းဒီလိုမျိုးလှဲလိုက်တာနဲ့ဘောပင်လက်ကြားထဲရောက်သွားတာပဲဘောပင်လက်ကဖမ်းနေရတာမလို့ဘူးပေါ့နော်တကယ်တော့အမှကျွန်တော်ပြထားသလိုပဲလက်ကြားထဲကိုသူ့လိုဝင်လာတာအဲ့ချိန်မှာလိုလေးပဲကောက်လိုက်အောင်မယ်ပေါ့နော်လက်ကိုလိုလေးကောက်လိုက်အောင်မယ်သူ့လိုသူလက်ထဲဝင်လာတယ်လားကျွန်တော်တော့မဖမ်းရဘူးဆိုတော့ဒါကျွန်တော်လည်းနည်းနည်းလုံးနေကြသူဖြစ်တဲ့အတွက်လည်းပါမှာပေါ့နော်ဆိုတော့မိတ်ဆွေတို့အနေနဲ့ဒီလိုမျိုးလေးလှည့်ပြီးတော့ဒီလောက်ရောက်တာနဲ့ပိတ်ဖမ်းလိုက်ရမယ်ပေါ့နော်โอเคဒါကတော့ဒီ trick ကတော့ဒါတမ်မရောပိုင်သွားပြီဆိုရင်တမ်မရော reverse ပေါ့နော်တမ်မရောကိုပြောင်းပြန်လဲတာပထမကျွန်တော်ဒီဘက်ကနေပတ်တာဒီတစ်ခါအဲ့လိုမဟုတ်ဘူးဒီကနေပြီးလက်ညှိုးလေးနဲ့ပြန်တော့ပြီးပြောင်းပြန်လက်မကိုပြောင်းပြန်ပတ်တာဒါကို reverse trick တမ်မရော reverse trick လို့ခေါ်ရပါတော့โอเคဒီလိုမျိုးလေးပေါ့နော်အဆင်ပြေလားမသိဘူးကျွန်တော်ဒီဘောပင်လေးနဲ့ပြမယ်ဒါဘောပင်တော့မဟုတ် penspinning move ပေါ့နော် sorry okay ဒီ trick ကိုကျွန်တော် tamara harmonic လို့ခေါ်ပါတယ်ဒီလိုမျိုးဘောဒီ tamara လှည့်လိုက်ဒီ tamara reverse ကိုလှည့်လိုက်အဲ့တော့ကျွန်တော် tamara harmonic ပေါ့နော် okay ဒါတွေကကျွန်တော်တို့ဒီ tamara ကိုပိုင်သွားရင်အဲ့လိုမျိုးလေးလောက်တက်မယ်ပေါ့နော်ဒါကတော့နောက်မှပေါ့နော်ကျွန်တော်ဒါကိုပဲဒီလိုလုံနည်းကိုပါကျွန်တော်တီးတန့်ဗီဒီယိုတွေတင်ပြအောင်မှာဖြစ်တယ်ပေါ့နော်လောလောဆယ်ကတော့ကျွန်တော်တို့တမ်မရောကိုကင်မယ်နံပါတ်1ကင်နီးဘူးကင်ကိုအရင်ဆုံးစပြီးကင်မယ်ပြီးရင်လက်ကလေးနဲ့လက်မကိုပတ်သွားတော့မယ်ပြီးရင်ဖမ်းမယ်ပေါ့နော်ဒီ3ဆင့်ပေါ့နော်ဒီကတော့โอเคကင်နီးကျွန်တော်ပြောသလိုပဲလက်ဖြောက်တီးရဲ့အချိန်မှာဒီကြားထဲကိုဒီလက်ကလေးနဲ့လက်မကြားထဲကိုပန်ထည့်လိုက်တာပြီးရင်လက်ဖြောက်တာတီးလိုက်ပြင်ဖမ်းလိုက်ပါတော့ဒါလက်ဖြောက်တီးရနီးအဲ့လိုမဟုတ်ရင်ကျွန်တော်ရှေ့မှာကိုင်နီးပြောသလိုပဲအသေးပုံလေးလှုပ်အဲ့ဒါကိုလက်ညှိုးမဟုတ်ပဲလက်ကလေးနဲ့အသေးပုံလေးလှုပ်ပေါ့နော်အဲ့ကြားတွေကိုထည့်လိုက်ပြင်လှည့်ရပါတော့ပြင်လက်ကလေးလေးနဲ့လက်မကိုပတ်တော့တွန်းလိုက်ပါတော့မဖမ်းနိုင်ကိစ္စမရှိဘူးအေးစေးပဲကျွန်တော်တို့ဒီ2ဆင့်တက်မယ်ဆင်ပြေနေပြီဖမ်းတာကကျွန်တော်လေးချက်မှများရင်ဖမ်းတက်သွားလိမ့်မယ်ဒီလက်မဒီကြားတွေကိုဒီဘက်ကလေးကိုကျွန်တော်တွန်းလိုက်ပြီးဆိုရင်ဒီဘက်ပတ်သွားမယ်အဲ့အချိန်မှာကျွန်တော်လက်ညှိုးလေးကအဲ့လိုမျိုးလေးဖမ်းနိုင်နေရမယ်ပေါ့နော်အဲ့လိုမျိုးလေးဖမ်းလိုက်ရမယ်โอเคဒါပါပဲတမ်မရောကတော့အရင်ခက်ခဲလည်းမဟုတ်ဘူးပေါ့နော်ကျွန်တော်တို့ဒီ2ရက်လောက်2နာရီလောက်လေ့ကျင့်လိုက်ရုံနဲ့ရနိုင်မယ် trick ပေါ့နော်โอเคဆိုတော့ဒါကတော့တမ်မရော trick ဖြစ်ပါတယ်
ဒီတမ်မရောင်ရပါရင်နည်းနည်းလေးကျွန်တော်ကြွားလိုက်ပါအောင်မယ်ပေါ့နော်ရှေ့မှာပြပါလို့ပဲ tornado ပေါ့နော်ဒီ trick ကိုပိုင်သွားမယ်ပေါ့နော်တမ်မရောင်လောက်တတ်တိုင်းဒီလို tornado trick ကိုလောက်တတ်သွားမယ် okay tornado ကအရမ်းမြန်တားလှတယ်ပေါ့နော် okay တွေ့လိုက်လားမသိဘူးကျွန်တော်လေးကလှည့်ပြသွားပြီပေါ့နော်ဒါကိုtornado လို့ခေါ်တယ်သူကအဲ့လိုမျိုးအများမြန်လှည့်ရင်ကြည့်လို့ဒါလှတဲ့ trick ပေါ့နော်ဒါတွေကတူတူပဲတမ်မရောင်နေစင်းသက်လာတဲ့ trick တွေကြည့်ပဲပေါ့နော်ဒီလိုမျိုးလေးပဲလှည့်သွားတာတမ်မရောင်လိုပဲပေါ့နော်လှည့်သွားတဲ့ trick ပဲဒါပေမဲ့သူနည်းနည်းလေးတပတ်ပို့ပြီးလှည့်သွားတယ်ပေါ့နော်တပတ်ပို့ပြီးလှည့်သွားတာထိန်းတဲ့နေရာကြီးပြန်ဖမ်းတဲ့နေရာကြီးတူတူပဲတော့မဟုတ်ဘူးเนาะအဲ့လိုသဘောတရားပဲပေါ့နော်ဒါတွေကတမ်မရောင်တက်သွားရင်တမ်မရောင်လုံးဝပိုင်နိုင်လောက်တက်ပြီဆိုရင်ဒီ tornado trick ကိုလှည့်တတ်မယ်ပေါ့နော်ဒီ tornado trick ကကျွန်တော်တို့ဒီ double check ပြီးရင်ဒါရေးပန်းအစားဆုံး trick ပေါ့နော်ဒီ tornado trick က okay ဆိုတော့ဒါတမ်မရောင် trick ကြောင်းကိုကျွန်တော်ရှင်းပြသွားတာဖြစ်တယ်တမ်မရောင်ပေါ့နော်ဒီတမ်မရောင်ကိုဒါကောင်းကောင်းပိုင်နိုင်ခုနလို trick တွေအများကြီးလုပ်လို့ရပြီ okay ဆိုတော့နောက်ဗီဒီယိုမှာကျွန်တော်တို့ဆက်တွေ့ရအောင်ကြည့်ပြီးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ပေါ့နော်ရှေ့ကကျွန်တော်ဒီ chat trick မှာပြောခဲ့သလိုပဲမိတ်ဆွေတို့အနေနဲ့ကြည့်ရတာဒီညီကိုတွေမိတ်ဆွေတွေကြည့်ရတာအဆင်မပြေရင်ကျွန်တော်ကို feedback လေးပေးလို့ရပါတယ်ဆိုတော့အားလုံးပဲpenspinning ကိုကျွန်တော်ဗီဒီယိုကနေကောင်းကောင်းလေးသင်ယူနိုင်ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်အားလုံးပဲ see you next video ပါ